โอเคဆိုတော့ဒါ new domain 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 to loanie tour အတွင်းမှာကြာဆုံးသွားခဲ့တဲ့သူရဲ့ကောင်လေးနဲ့နောက်ညရဲ့မှာဆက်လက်ပြီးတော့တိုက်ပွဲဝင်သွားကြမှာဒီကောင်လေးကိုပထမဦးဆုံးဦးညပြုပါစီကျွန်တော်တို့ TV နဲ့ရှိုးကနေကြိုဆိုပါတယ်ဆိုတော့ဒီနေ့မှာဆိုလို့ရင်တော့ဒါမလာ20ရဲ့ညရေဘာလို့ယူနိုက်เต็ดနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တင်ဆက်ပြပါမယ်ဆိုတော့ဒီနေ့မှာစိတ်ဝင်စားဖွယ်ရာသတင်းတွေကလတ်တင်ရဲ့ကောင်းတဲ့သတင်းတွေပါလို့ဂျာမန်ရဲ့ဒါတ anyaan ရဲ့သတင်းတွေကြိုလက်ပေါင်းဝင်มาတယ်ဆိုတော့ဒီနေ့မှာစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုညီလူတို့အများကြီးနားဆင်ရဖို့ရှိတယ်ဒီနေ့မှာ ကလက်ဒီနဲ့ပတ်သက်ပြီးတော့လာမယ့်ယာတီကဆာပြီးတော့အသင်းရဲ့အင်ဂျီစပွန်ဆာစာချုပ်အသေးအကြောင်းဖြစ်လို့ရှိရင်ဗောနောဒီအဲ့ဒီဒီကုမ္ပဏီကဘယ်လိုမျိုးလဲဘယ်လိုမျိုးစာချုပ်တွေချုပ်ထားတာလဲဘယ်လိုအတိအကျရှိတဲ့စာချုပ်ချုပ်ထားတာလဲဒါပြင်ယူရိုပါလိမ့်မှာနောက်ထပ်မဲခွဲမှုမှာကျွန်တော်တို့တွစ်ဆုံခဲ့တဲ့အသင်းကဘယ်လိုအခြေအနေရှိနေလဲဒီယာတီမှာပြီးရင်နောက်ထပ်ကျွန်တော်တို့ကလက်ဒီမှာဘယ်ကစားမတွေတင်ရန်ရနေလဲဒါဗောနောစိတ်ဝင်စားတဲ့အချောင်းတွေကိုကျွန်တော်တင်ဆက်ပြေးမှာပါဆိုတော့လက်ရှိနေထားတော့ဒီနေမှာဆိုလို့ရင်ကျွန်တော်တို့မနေတော့ပြီးခဲ့တဲ့နေ့ကတော့ကျွန်တော်တို့ AC Milan ကိုအဝေးဝေးမှာပေါ်ပါရဲ့ တကူရဲနဲ့ဘောနော်ဒါဒါနှစ်ကြုံပေါင်းတကူနှစ်ခိုးဆိုရဲရဲနဲ့နောက်ထပ်ဒီစင်ကိုတက်ရောက်နိုင်ခဲ့တဲ့ AC Milan လိုကလပ်အသင်းမျိုးကိုကြော်ဖြတ်လာခဲ့တာကြောင့်အခုလည်းကြိတ်တိုက်တွေ့နေတဲ့ကလပ်တင်ကလည်းစိုးတော့မစိုးဘူးဘောနော်ဆိုတော့အဲ့ဒီအတင်းကတော့ဒါ Granada ပါစပိန်ကလပ်အသင်းတစ်ခုပြတဲ့ Granada ကလက်ရှိဒီဂျီအီမှာအဆင့်၈မှာရှိနေပါတယ်ဆိုတော့စပိန်ကလပ်အသင်းပြတဲ့ Granada ကအဆင့်၈မှာသူက20နဲ့9ဘွယ်ကစားပြတဲ့အချိန်မှာ10ဘွယ်9 6ဘွယ်ဒီ7ဘွယ်ဒီဒီရှုံးထားပြီးတော့33ကိုတွင်ထားတယ်44ကိုပြန်ပြီးထားခဲ့တဲ့အကြောင်းအရာကိုကြည့်ရင် ကျွန်တော်ဟာ good difference တက်ကူတီတီရှိပါတယ်ဆိုတော့ကလတ်တင်ရဲ့ခြေစွမ်းကတော့ကျွန်တော်အားလုံးတည်တဲ့အတိုင်းဘောလုံးပွဲတွေတော့မှကြည့်ဖို့ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့အရင်ကြီးစိတ်ဝင်စားတဲ့အာစပိန်လာလိဂါဆိုပို့ပြီးလိုစိုးရတယ်ဗောနောဆိုတော့ဒီကလတ်တင်ရဲ့ခြေစွမ်းကိုခံမလို့ကတော့ဒီလိုလိုခဲ့နေနေတယ်တိုးတော့သူ့ရဲ့ယူရိုပါလိမှာဖြတ်တန်းလာကြတဲ့ကလတ်တင်တွေကိုလည်းတစ်ချက်ပြန်ကြည့်မယ်ဆိုလို့ရှိရင်ဂရန်နာဟာကျွန်တော်တို့ short တွေ့လို့မရတဲ့အသိဉ်လို့ပြောရမယ်တိုးတော့ကျွန်တော်တို့ကလတ်တင်ရဲ့လူစားရင်နဲ့ဂရန်နာရာလိုကလတ်တင်မျိုးရဲ့ လူရှင်းကိုရှင်းလိုက်မယ်ဆိုလို့ရှင်ဒါပြိုင်ဘက်ကိုအထင်သေးတာမဟုတ်ပါမိမယ်ကျွန်တော်ကလတ်တင်းတို့တော့နောက်ထပ်တက်စင်ကိုတက်ရောက်နိုင်မယ်လို့ကျွန်တော်ကတော့ယုံကြည်နေတဲ့။ဘာလို့လဲဆိုတော့ဂရန်နာရာဟာအင်မစ်တန်ကိုကောင်းပြီးတော့အခုလက်ရှိချိန်မှာတက်လာခဲ့တယ်ဆိုပြီးမဲ့တို့မှာပြည်တွင်းမှာတို့တို့အတွက်အင်မစ်တန်ကိုယှဉ်ကြည့်တဲ့ပွဲစဉ်တချို့ရှိတယ်။အခုလက်ရှိကျွန်တော်ယူရိုပါလိမှာဆိုလို့ရှင်လည်းပဲတို့တို့အတွက်အမန်နီဂေကိုအရေးကြီးပြီးတော့အမားခံလို့ရတဲ့အနေထားပြီးလို့ရှင်တို့တို့ယင်ဆိုင်ရမယ့်ကလတ်တင်းကလည်းကျွန်တော်တို့ရဲ့ယူနိုက်တက်လို့ကလတ်တင်းမျိုးဖြစ်နေတဲ့ခါမှာတို့တို့အတွက်အဖက်ဘက်ကပြအားတွေဖြစ်လာတယ်ဆိုတော့ လာမယ့်နှစ်ဒီမှာရှိမယ့်ဖေဖော်ဝါရီလမှာရှင်ပိုင်ကစားမယ့်ဒီနေ့ကလပ်တင်းရဲ့ကဏနာတိုင်းပွဲစဉ်မှာကျွန်တော်တို့ကတန်ရံကစားမယ့်ညီလေးပြန်လဲကောင်းမွန်လာဖို့အတွက်မျှော်လင့်လို့ရတယ်။အတောင်တင်းတုံးလူစင်းတွေကိုကျွန်တော်တို့မျှော်မှန်းလို့ရတယ်ဆိုတဲ့အနေအထားတွေကြောင့်ကျွန်တော်တို့ကတော့ဒါကျွန်တော်အနည်းလဲဆိုလို့ကျွန်တော်ဒီကဏနာတို့ကလပ်တင်းမျိုးကိုကြော်ဖြတ်နိုင်မယ်လို့ယုံကြည်တယ်။ခက်ခဲမှာတော့အမှန်ပဲပေါ့ဗျာ။ဒီလက်ရှိအခုလိုမျိုးအနေအထားကိုရောက်လာဖို့ဆိုတာကကဏနာတို့ကလပ်တင်းမျိုးအတွက်ရေကူရေကူရခဲ့တာမှမဟုတ်ပဲခက်ခဲငယ်ငယ်ရှင်ပိုင်ခေပြီမှသူ့အတွက် သာအသာရဲပြိုင်ပွဲကလည်းတင်းတင်းကိုကြောဖြတ်ပြီးတော့ရောက်လာခဲ့တာဆိုတော့ဘလူးနီသားတွေပဲဖြစ်ဖြစ်ကျွန်တော်တို့ကယူရိုပါလိတခြားကိုပြောင်းကြည့်မယ်ဆိုလို့ရှင်ဒါဘာလို့လဲဆိုတော့ကိုတက်ကိုနဲ့အများကြီးမကွာတဲ့ကလပ်အသင်းတွေရှင်ပြန်ကြရတဲ့ AC Milan ဆိုလို့ရှင်လေသူရဲ့ Italy League မှာအင်မီတန်ကိုကောင်းမွန်နေတဲ့ဘလူးတွေဖြစ်ပါစေကျွန်တော်တို့ကတော့ဒါကြောဖြတ်နိုင်ခဲ့ပြီဆိုတော့ ला မီနီဒီမှာဆက်လက်ကြောဖြတ်နိုင်မလားစောင့်ကြည့်ရပါမယ်ဆိုတော့ဒါကတော့လက်ရှိမှာကျွန်တော်တို့ဒါဘာလို့လဲယူရိုပါလိမှာရှင်ပြန်ရမယ့်ကလပ်အသင်းပေါ့ဆိုတော့ဒီနောက်ထပ်တစ်ခုကြည့်ရမယ်ဆိုလို့ရှင်ကျွန်တော်တို့ဒါ ကျွန်တော်လက်ရှိကျွန်တော်ကလပ်တင်ရဲ့အင်ဂျင်စပွန်ဆာတာကျွေးတဲ့ Chevrolet ဆိုတဲ့ကားကုမ္ပဏီပါ။အဲ့ဒီကားကုမ္ပဏီနဲ့ကျွန်တော်တို့က LaMeyadi ကစပြီးတော့ Lemon တွဲတော့ပါဘူး။ဒါအလုံးသိထားပြည်သားတိုင်းပဲ။ဒါဒီပေါ့ LaMeyadi ကစပြီးတော့ကျွန်တော်တို့ရဲ့ Gyms စပွန်ဆာအသေးက Team Viewer ဆိုတဲ့ကုမ္ပဏီပါ။ဒီကုမ္ပဏီက German အခြေစိုက်ဖြစ်ပြီးတော့ညပညာကုမ္ပဏီပါ။ဒါဥရောပယူရိုပမာဆိုလို့ရှင်တော့ Imdent ကိုဒါပေါ့ပြောရဆိုတော့ Nameji တဲ့ဒါညပညာကုမ္ပဏီတခုလို့ကျွန်တော်ဆိုလို့ရတယ်။ဇော်အဲ့ဒီကုမ္ပဏီနဲ့ကျွန်တော်တို့ကလပ်က ဒီဘက်တော့ကျွန်တော်တို့ရဲ့ကလတ်တင်ကစကွန်ဆာစာအင်ကြီးစကွန်ဆာစာ၆နှစ်တက်တဲ့ဆားကြုပ်ကိုချုပ်ဆိုးခဲ့တာပါအဲ့ဒီ6နှစ်တက်တဲ့မှာဘာတွေပါဝင်လဲ6နှစ်တက်တဲ့မှာဘလောက်တန်ကြီးရှိတဲ့ဆားကြုပ်ကိုချုပ်ဆိုးခဲ့လဲဆိုလို့ချင်းကျွန်တော်တို့ကဒီကုမ္ပဏီကကျွန်တော်တို့ကိုဒီ6နှစ်အတောအတွင်းမှာပေါင်230နဲ့500တိတိဒါကျွန်တော်တို့ကဒါစကွန်ဆာပေးသွားမှာပါဒါဆိုလို့ရှင်တော့ဗာတစ်နှစ်ကို58တန်ပေါ်တော့ပေါင်58တန်ခန့်လို့ဒီတော့ရမယ်ဆိုတော့ဒီအနေထားက COVID-19 အတောအတွင်းမှာကမ္ဘာပေါ်မှာရှိတဲ့ဗဲအားကစား ပြိုင်ပွဲတက်ပေဘယ်အားကစားပြိုင်ပွဲဒီမှာမဆူအများဆုံးရတဲ့စပွန်ဆာကြီးပါဆီတော့ကျွန်တော်တို့အားကစားတခြားချက်ကြည့်မယ်ဆိုလို့ရင်စပွန်ဆာနဲ့ဆိုလို့ရင်အများဆုံးရတာကတော့ NFL လို့ခေါ်တဲ့ဒီဘတ်စကတ်ဘောအတင်နေပါいやအများကြီးရတယ်ဗျာဒီမလားအဲ့ဒါပြီးမှဘောလုံးလို့ပါလာတာဒီမှာပေါ့ဆိုတော့အဲ့လိုမျိုးအခုလက်ရှိဘောလုံးကပ္ပောင်းမှာရှိတဲ့ဘယ်လိုအားကစားပြိုင်ပွဲမှာမဆူအခုလက်ရှိ COVID-19 အတော်အတွင်းအမြင်များဆုံးစာချုပ်ကိုချုပ်စုနိုင်ခဲ့တာဒီယူနိုက်တက်အတင်ဖြစ်ပါလေဆိုတော့ကျွန်တော်တို့က COVID-19 အတော်အတွင်းမှာလည်းအဲ့ဒီတစ် ဝင်ဝင်ချနိုင်ခဲ့တယ်ဆိုတာဟာအင်မတန်ကိုမဆိုးဘူးလို့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့နဲ့9နှစ်တာကာလဘလုံးလက်တွဲခဲ့တဲ့ Chevrolet က American Car Company နဲ့တူလာမယ့်ယာစီကားစာပြီးတော့ကျွန်တော်တို့ကလက်မတွဲတော့ဘူးဆိုတော့ကျွန်တော်ပြေးမတင်ပြထားခဲ့တဲ့အချိန်ပဲဒီ TeamViewer ဆိုတဲ့ Company နဲ့လက်တွဲတော့မှဖြစ်တဲ့လက်မယ့်ယာစီမှာဘယ်လိုမျိုးဒီဇိုင်းဆိုတာလဲဒီဇိုင်းအကြံလဲထွက်မလာသေးဘူးဗျအင်ဂျင်ဒီဇိုင်းတွေကဆိုတော့စောင့်ကြည့်ရမယ်ဒါကတော့ကျွန်တော်တို့ရဲ့ Yinbet Sponsor အတစ်ပေါ့နော်9နှစ်တည်တန်းရှိပါတယ်အဲ့ဒီ9နှစ်တည်တန်းပြီးတဲ့အခါမှာနောက်ထပ်စာချုပ်တည်တန်းထပ်မံချုပ်ဆိုခွင့်နေပါလိမ့်တော့ ထည့်သွင်းထားခဲ့တဲ့လူကိုကျွန်တော်မသိရသေးဘူး။ဒါဟာပါလေဆိုတော့ကျွန်တော် chapter နဲ့တုံကဆိုလို့ချင်းကျွန်တော်တို့ကစာရုပ်တဲ့နှစ်ခါတူတယ်ဗျာ။တူပြီးတော့နောက်ဆုံးခြောက်မှကျွန်တော်တို့ကနောက်တဲ့6လတတဲ့ထက်တူတယ်ပေါ့နော်။အဲ့ဒီတတဲ့ထက်လို့အဲ့လိုမျိုးနောက်ထပ်ထက်တဲ့အပွေးတော့မပါဘူး။နောက်မြဲတာဝန်တာကြပဲဘာလို့လဲဆိုတော့ကလက်တင်နီကလက်ရှိမှာဝင်ငွေကြီးအင်မတန်ကိုဆုံးယုံနေတယ်ဗျာ။ COVID-19 တိုးတွင်မှသိရမလားပရိတ်သတ်တွေလည်းတွင်နေမလားခဲ့ရဘူး။ကလက်တင်ရဲ့အင်ကြီးတွေပြောခြင်းမှာဖလာတွေဘာမှဘာဆိုထိုင်းကုန်းတွေဘောင်ဆိုဘာမှမယောင်းခဲ့ရတဲ့အနေထားတို့ဒီမှာကျွန်တော်တို့ဒီ TV line ကြီးကနေရရှိခဲ့တဲ့ ဘောလုံးဒီပေါ်ဝင်ငွေနဲ့ပဲရက်တည်နေရတယ်တော်တော်လေးကိုခက်ခဲနေတဲ့အပြောင်းအရွှေ့တွေမှာလေကစားတာကစားသမားတွေတောင်ငွေသုံးမှုတော်တော်လေးကိုအခက်အခဲဖြစ်နေတဲ့ချိန်မှာကျွန်တော်တို့ကအခုလိုမျိုးပေါင်း235ငါးတန်းတန်ငါးနဲ့စာချုပ်ကြီးကိုရရှိခဲ့တာဟာအင်တန်ကိုကောင်းမွန်လုံးတဲ့ဟာဘယ်လိုဒီပေါင်းဒီစာချုပ်ချုပ်ဆိုမှုတစ်ခုလို့တော့ကျွန်တော်ချီးကျူးခြင်းတယ်ကျွန်တော်တို့အားလုံးတည်တဲ့အတိုင်းပဲဒီပေါ်တော့ဒီဘောလုံးလောကမှာဆိုလို့ရှင်ကျွန်တော်တို့ကလည်းတင်းကအမြင်နဲ့လို့လှေသွင်းနေတာဆိုရင်စိုးဝါးနေမယ်စီးဝါးရိမှာဘယ်မှာနှောင့်ကြန့်ဆိုတာမရှိဘူးဆိုတော့ immediate ကိုအ යන් ကိုစိုးပါလဲနှစ်တည်းပါစီအုံတော့ဘောနော်အခုချိန်ဒီဒါဥရောပမှာဆိုလို့ရှင်ဝင်ွေအများဆုံးကလည်းဒီနံပါတ်၄နေရာကိုဒီနှစ်မှာချိန်ခဲ့တာပြီးခဲ့တဲ့နှစ်တွေကလည်းအကုန်လုံးအဆင့်၃အောက်ရောခဲ့တယ်ဆိုတဲ့ဟာမရှိဘူးဘောနော်အခုလက်ရှိမှာလဲဒါကတော့ဒါအဒူဝက်ဂျီကိုချီးကျူးရမယ်ပေါ့ဆိုတော့အဒူဝက်ဂျီကတော့သူတို့အားလုံးတည်တယ်ဒါပေမဲ့ဘောလုံးရေးရတာမကျွမ်းကျင်တာစီဝါရီမှာပါတော့ကိုတပါပဲဆိုတော့လက်ရှိမှာကလတ်တင်းရဲ့ဒါရိုက်တာတွေနဲ့ဒါအဒူဝက်လူရဲ့ဂျူပန်မှုနဲ့သူ Teen Viewer ဆိုတဲ့ ယူဥရောပမှာနာမည်အကြီးဆုံးဒါဘယ်တော့ဒါနီးပညာကုမ္ပဏီတွေကတခုနဲ့ဂျာမန်ခြေသက်ကုမ္ပဏီဖြစ်တဲ့တင်းပြူရနေလို့ကျွန်တော်တို့က၅နှစ်တည်းနဲ့နေလို့တွေ့နိုင်ခဲ့ပါပြီဒါဟာအင်မတန်ကိုကောင်းမွန်တဲ့စာချုပ်ချုပ်ဆိုမှုဖြစ်ပါတယ်ဆိုတော့ဒီလက်လက်ရှိရရှိခဲ့တဲ့ဝင်ငွေတွေနဲ့ကျွန်တော်တို့ကအပြောင်းွှေ့လို့ရဒီမှာကျွန်တော်တို့အမှန်တကယ်ပြန်ပြီးတော့အတုံးချနိုင်မလားကလတ်တင်းရဲ့လက်ပတ်ငွေတွေကိုပြန်လဲထည့်ပြီးတော့ဘလိုမျိုးစီးမံခန့်ခွဲမှုတွေပြုလို့တောင်းမလဲဆိုတာကျွန်တော်တို့စောင်းကြည့်ကြပါမပါဒါဟာလေကျွန်တော်တို့က135%ဆိုမြအများကြီးမျှော်လင့်လို့မရဘူးဘာလို့လဲဆိုတော့ပြီးခဲ့တဲ့ လူပြေ like like ာင်းရွှေတွေကိုကျွန်တော်တို့ကြည့်ပြားစားမှာဒီပေါ်တော့ကလတ်တင်ရဲ့ဒီဝင်ွေရှင်းနှဲမှာဆိုလို့ရှိရင်အဲဒီကချပြခဲ့တလို့ပဲကျွန်တော်တို့ကအတန်းည100ကျော်စုံစုံပေါ်ခဲ့တယ်ဆိုတော့ဘယ်တော့ဒီပဲဖြစ်ဖြစ်ကျွန်တော်တို့ကကိုယ့်ရဲ့တပတ်တလန့်ကဝင်ွေနဲ့ပြန်လဲကာပါလုံးပေးနိုင်ခဲ့တယ်။ဒါကြောင့်အပြောင်းရွှေတွေမှာကျွန်တော်တို့အားရခြင်းနဲ့လောက်တဲ့အထိအားရခြင်းနဲ့ဇာဖြစ်စီလောက်မဲ့အပြောင်းဖီတကူကိုကျွန်တော်တို့တွေလှောက်ဆောင်နိုင်ခဲ့ခြင်းမရှိဘူး။ဒါကြောင့်လက်ရှိဝင်ွေရတဲ့အချိန်မှာဗားရီဆက်လုပ်နိုင်မယ်ဆောင်ကြကြမှာပါ။ဒါကတော့နိနေတော့ရှိသွားပြီမဲ့ဒါတီးမ် view လောက်ခေါ်တဲ့ အဲ့တော့အညီညာကုမ္ပဏီနဲ့ကျွန်တော်တို့ကလက်တင်နဲ့လက်တွဲမှုပါဒီဟာလာမဲ့ယာတိကစာပြီးတော့ယာရင်ဘတ်စွန်တာအဲ့တင်နဲ့ကျွန်တော်တို့မြင်ရအောင်ပါဆိုတော့ဘလိုဒီဇိုင်းဆန်းဆန်းလေးတွေမြင်ရမလဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်။ Okay ဆိုတော့နောက်တစ်ခုနောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ကလက်တင်ရဲ့အကြီးကြီးကစားမ၃ဦးရဲ့တန်ရဆင်ပါလက်ရှိနေထားတဲ့ကျွန်တော်တို့ကဘလိုကလက်တင်ရဲ့တိုက်ကြီးကစားမ၃ရောက်ဖြစ်တဲ့ Margaret Show Anthony Marche နဲ့ဒါပေါ်တော့ Edison Cavani တို့ကလက်ရှိမှာတန်ရပြည်နာဂျုံတွေ့နေရပြီးလာမဲ့တင်းကူနေတင်တွေပါတင်းကူနေတင်တွေမှာရှယ်မိုင်ကစားမဲ့ Leicester City team เนี่ยปะเนาะဒီပေါ်ဒီပေါ်ဒီ Leicester City team เนี่ย League Play ပြိုင်ပွဲမှာကျွန်တော်တို့ကဒီပေါ်เนาะ FA Play ပြိုင်ပွဲ Carabao Final မှာပါဝင်ဖို့မတရားဘူးဆိုပြီးတော့တည်ရတယ် Rashford ကတော့ကျွန်တော်ပြီးခဲ့တဲ့နှစ်ကချင်ပိုင်ကစားခဲ့တဲ့ဒီပေါ်တော့ဒီ AC Milan เนี่ยดาวยูโรပါลีกဒုတိယជុំမှာဒီပေါ်တော့ပထမပိုင်းမှာတင်သူကဒဏ်ရာရရှိသွားခဲ့တာကြောင့်ပေါ်ပါနေလူစားလဲခဲ့ရတယ်ဆိုတော့လတ်ရှိမှာ Rashford ကဒဏ်ရာရနေတယ် Anything Cavani ကတော့ Newcastle အသင်းရဲ့ကိုယ်ပွဲမှာရှင်းပွဲတိတိလွဲချော်ထားတယ်ဆိုတော့ Martial ကတော့ AC Milan နဲ့ပထမအကြော်မှာတ anyaan ပြည်တနာရရှိခဲ့တယ်ဆိုတော့ကျွန်တော်တို့ကလေတင်းမှာအားထားရတယ်လို့ပြောရမယ့်အကစားမားတွေဖြစ်တဲ့ Manchesterwood ဒါ Carboni နဲ့ Manchester တို့ကတော့တ anyaan ပြည်တနာဂျုံတွေ့နေရပြီးဒါပေမဲ့တနင်္ဂနွေနေ့မှာရှင်ပြိုင်ကစားမယ့်ဒါပေါ်တော့ဒီပေါ် एफI ဗလာဖြစ်တဲ့ Leicester နဲ့ပွဲစဉ်မှာကျွန်တော်တို့ကပါဝင်ခွင့်တော့ဒီကစားမားတွေကမတည်ကြဘူးဆိုပြီးတော့ပြောထားတယ်ကျွန်တော်တို့ကလေတင်းကပေါ်တော့အဲ့ဒီဒီဘက်စင်တီတနင်္ဂနွေမှာဆိုလို့ချင်းကျွန်တော်တို့က Premier League ရှင်ပြိုင်ကစားဖို့မရှိဘူး Leicester City င်းဟာ AV လ၃ရည်နေမှာကျွန်တော်တို့ပေါ်တော့ Man City နဲ့ကန်ရမယ်ဆိုတော့အဲ့ဒါပြီးတာနဲ့ အဲအဲ့ဒီရာကပြည်တိုင်းကျွန်တော်တို့ ਨੇ ဒါကန်ပြီဗောနော်ဒါဒီတော့ကျွန်တော်တို့ကလပ်တင်ကတော့လက်ရှိမှာကျွန်တော်တို့ကဒီပေါ့လက်စတာစီတီနဲ့ရှင်ရရှင်ပြန်ရမှာပေါ့ဗျာဒီ एफवी ဗလာပြေဗောနော်အဲ့ဒါပြီးလို့ရှင်ကျွန်တော်တို့ကဘရိုက်တန်နဲ့ပါဆိုတော့စောင့်ကြည့်ရမယ်ကျွန်တော်တို့ကလပ်တင်ကတော့လက်စတာလောက်တော့ဖီယာမများဘူးကျွန်တော်စောင့်ကြည့်ရမယ်ဗောနော်ဆိုတော့ဒီဒါကတော့လက်ရှိမှာကစားမအသင်းကတ anyaan ရနေတယ်မနေ့ကတော့ကျွန်တော်တို့ဒူနီဘန်နဘိတ်အာဒူနီဘန်နဘိတ်ကဒီအရန်ခုံထဲမှာပါဝင်နိုင်ခဲ့တယ်ကစားမဖြစ်သူတွေပေါ်ထွက်ဝင်နေကိုလာမဲနေဒီမှာ ဆောင်မြော်ဘူးကတော့ဒါသူတို့အခွင့်အရေးရှိမှလားစောင့်ကြည့်ရမယ်။ဘာလို့လဲဆိုတော့ပော့ဘာဟာမင်းတို့ဒီ AC Milan နဲ့ရှင်ပြိုင်ခဲ့တဲ့ဒုတိယအကြုံမှာသူက Rashford ရဲ့နေရာကိုအစားဝင်ခဲ့ပြီးတော့ Emden ကိုကောင်းမွန်တဲ့အဖုတန်အတွင်းကူတကူနဲ့သူ့ရဲ့ performance ကတော်တော်လေးကိုကောင်းမွန်ခဲ့တာကိုပြသနိုင်ခဲ့တာကြောင့်သူကကွင်းလေဆိုတာထက်တောင်မှန်တိုက်စစ်ကစားမှတယောက်ပဲဆက်လက်မြင်တွေ့ရဖို့ရှိနေတယ်။ဘာလို့လဲ ਐ ဒီ version မှာပော့ဘာကိုကြော်ပြီးတော့တန်လျဲချင်းကိုတုံးလိုက်မယ်လို့တော့မထင်ဘူး။တန်လျဲချင်းကိုတုံးမယ်ဆိုလို့ကျွန်တော်ကြေညာပေါ့ပော့ဘာကတော့ကွင်းလေကို friend နဲ့ဖြစ်ဖြစ် ကောမေဒိုမီနီနယ်ပြင်ပြန်ပြီးတော့တဘယ်ပြူပေါ်မှာတွဲရမှာပဲဆိုတော့ဘလူဒီလာမလဲဆိုတော့စောင့်ကြည့်ရမှာဖြစ်မိမယ်အမနကယ်ပေါ်ပါကိုတိုက်စင်မှာဆက်လက်တုံးချင်တဲ့ဒန်နီယယ်ချင်းကိုလည်းမတုံးချင်နေဘူးဆိုလို့ကျွန်တော်ဘယ်တော့မှစားမားတရားဖြစ်ပေါ်ပါကိုကျွန်တော်တို့ကလာမယ့်ပွဲဒီမှာမြင်ရဖို့ရှိတယ်ဆိုတော့ကာဗာနီမပါဝင်နိုင်ခဲ့တဲ့တိုက်စင်မှုစီစီဖြစ်မီဆန်ဂရင်းကိုပါဝင်လာနိုင်ပြီးတော့ဒီပေါ်တော့မာရှယ်မပါဝင်နိုင်ခဲ့တဲ့မာရှယ်လည်းမပါဝင်နေတော့အဲ့ဒီပဲချမ်းမှလူငယ်ကစားမလေးဖြစ်တဲ့ကျွန်တော်တို့ဒီပေါ်တော့အာမက်ဒီယားလိုမျှော်လင့်လို့ရတယ်ပြီးလို့ရှိရင်ဒန်နီယယ်ချင်းရှိတယ် အဲ့တော့ဒွန်နီဘန်ဒဘိတ်လေထားတုံးလို့ရလေဆိုတော့ညီထားတွေမှာဘန်ဒဘိတ်တို့ကအခွင့်အရေးရလာနိုင်မလားတိုက်စစ်ကစားမှာ၃ရလုံးဒဏ်ရန်ပြေသနာကြုံတွေ့နေရကြတဲ့အတော်တွေမှာဘန်ဒဘိတ်ပေါ်ပါတော့အတွက်အခွင့်အရေးရနိုင်မလားအာမက်ဒီယာလိုထရာဝီအတွက်အမေရိကန်တူဆောင်းမျိုးတွေနဲ့အခွင့်အရေးကိုရရှိမလားဆိုတာစောင့်ကြည့်ရမယ်ဆိုတော့ညီကိုရောဘယ်လိုထင်လဲဗျအဲတိုက်စစ်ပုံမှန်အားကိုးနေရတဲ့တိုက်စစ်ကစားကမပါဝင်နိုင်မှုဆိုတော့အခါကျတော့ကျွန်တော်တို့တိုက်စစ်မှာတုံးလို့ရတဲ့ကစားသမားရှိတယ်ဗျဘယ်သူတွေလဲဆိုတော့ကျွန်တော်တို့မှာဒန်နီယယ်ရိန့်ရှိတယ်မေဆန်ဂရင်းဝုရှိတယ်အာမက်ဒီယာလိုရှိတယ်ပြီးလို့ရှိရင် အားတိုင်းစ examination တွေအကုန်လုံးမှာဒါတို့ပါတော့ပါတော့ထားပါတော့ပဲဒီလိုမျိုးရှိတယ်ဆိုတဲ့ခါကျတော့တေးကြတဲ့မေဂျန်ဂရင်းကတော့တိုက်စီမှုစီစီဖြစ်သွားမှာပဲသူနောက်ကမှဒါပေါ်တော့ဒွနီအာဒီပေါ့ဖဘရူနိုဖွန်နက်တနေနေလိုက်မယ်ကျတော့ဘယ်ညံ့ညာချင်မှာဆိုလို့ချင်းကျွန်တော်တို့ကဒီတန်နီယာချင်းတို့ကိုမျောရင်းလုပ်ရတယ်အာမန်ဂျာတို့ကိုမျောရင်းလုပ်ရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ချင်းတော့သူတို့ထပ်ပို့ပြီးတော့အရေးကြီးပြီးတော့ရန်ကောင်းမယ့်စ examination တွေဖြစ်တဲ့ပေါ်ပါနဲ့ဒွနီဘန်နဘေးတွေကိုကျွန်တော်မျောမန်းလုပ်ရတယ် ქვენ လေကတော့ဗျာတူမီနီနဲ့ဖရက်ပဲထားမလားမာတင်နဲ့ပဲထားမလားအဆင်ပြေတယ်ဆိုတဲ့ခါကျတော့ အာကျွန်တော်တို့ကလက်တင်တော့မဆိုးဘူးဗျာလို့ဆိုတော့ဒီစားမားတွေအဖွန်ကြီးရလာမလားကျွန်တော်တို့စောင့်ကြည့်ရမှာပါအဲတော့ဒါကတော့ဒါပေါ်တော့ကလက်တင်ရဲ့အဓိကစားမားသုံးယောက်ကတ anyaan ပြဿနာကြုံတွေ့နေပြီးတော့လက်စတာနဲ့ပွဲတင်မှာပါမလို့မတီးချာဘူးဆိုတဲ့အကြောင်းပါကျွန်တော်အဲ့ဒါပြီးရင်နောက်ထပ်ကျွန်တော်တို့ဆက်လက်ကြည့်ရမယ်လို့ရှိရှင်တော့ကျွန်တော်တို့ဆက်လက်ကြည့်ရမယ်လို့ရှိရှင်တော့နောက်တစ်ခုကဘာရှိမလဲအဲတော့နောက်တစ်ခုကကျွန်တော်တို့ဒီ Manchester Evening News ရဲ့ Rider တရားပြတဲ့ Samuel Laska ဗောနောသူကဗာပြောထားလဲဆိုတော့ကျွန်တော်တို့ကလက်တင်ကအားလုံးတည်တဲ့တ anyaan ပြာစီမီစုပြုတ်နေကြဆိုပြီးတော့ပြောင်းနေရပြီအဲ့လိုအနေထားတိုးတွေ့နေမှာ ဒါပေမဲ့အကဲပြီးကျွန်တော်တို့ဂရန်နာရာကိုလည်းကျော်ဖြတ်နိုင်ခဲ့ပြီဆိုရင်ဒါပေမဲ့ဂရန်နာရာတို့လုံးဝ PD ရမဟုတ်ဘူးဗျာသိမလားကျော်ဖြတ်ဖို့ကများတယ်ဆိုတော့ဂရန်နာကိုကျော်ဖြတ်နိုင်ခဲ့တယ်ဆိုလို့ရှိရင်ကျော်ဖြတ်ခဲ့မိဆိုလို့ရှိရင်ကျွန်တော်တို့ကစီမီမှာတွေ့ရဖို့ကလတ်ဒင်းနှစ်ခုရေးကန်းစားနေတယ်အဲ့ဒါကရိုမာနဲ့အီဂျက်ပါသူကတော့ရေးထားတယ်အီဂျက်ဟာလုံးခဲ့တဲ့နှစ်နှစ်ကအင်မတန်ကောင်းမွန်ခဲ့တဲ့အီဂျက်လူမဟုတ်တော့ဘူးလို့ရိုမာကလည်းပြီးခဲ့တဲ့နှစ်တွေကလိုမျိုးရိုမာမဟုတ်တော့ဘူးကလတ်ဒင်းနှစ်ခုကျွန်တော်တို့送တွေးနိုင်ကြည့်ကျွန်တော်တို့စီမီမှာ送တွေးနိုင်ရရှိတဲ့ကလတ်ဒင်းတွေတိုင်းမှာ မတူညီတာတွေအများကြီးပြောင်းလဲသွားပြီဆိုတော့ယူနိုက်တက်အသင်းဟာလည်းကျွန်တော်တို့ကအများကားပြောင်းနေကြပုံစံစီမီမာဆိုလို့ချင်းပြုတ်မယ်ဆိုတော့ဒီသကကလုံးကြီးကိုကျွန်တော်တို့တွေပြန်လဲရုတ်သိမ်းရဖို့နှိစနေပြီဆိုပြီးတော့ပြောထားတယ်ဒါပါကြောင့်လေဆိုတော့ဂန္နာနာကိုကျွန်တော်တို့ကြော်ပြမယ်ပြုချင်းစီမီမာအဲ့ဒီနှစ်သင်းတွေကတင်းတင်းစင်းဆိုတော့ကကြတော့ဘဲကလက်အသင်းကပဲရှင်စီအောင်လို့ကျွန်တော်တို့ကလက်ဒီမကလူဝင်ရားကတာပြီးသားပဲနှိပြအနေနဲ့ဟုတ်တယ်အရစ်တန်ဟာတော့အေဂျန်နှိပြအရစ်တန်ဟာတော့ကျွန်တော်တို့နှိပြဖြစ်သူကနှိစနေပိုင်းမှာမရှိဘူးဆိုတာကျွန်တော်ပြောရတယ်ဘာလို့လဲဆိုတော့အရစ်တန်ဟာကအင်မတန်ကိုနှိစနေပြေးသွားတဲ့ ဒါနီးနီးပြတက်ရောက်ပါဆိုတော့ကျွန်တော် EJ Tin ရဲ့ဂိုင်းတွေ့ကွန်ကစားပွဲတိုင်းအကုန်ကြည့်ရင်တည်တယ်ဆိုတော့ဒီစနစ်ပိုင်းရာသူနဲ့သူသူမတူကုမတာရှိနေတဲ့အနေထားတွေမှာလူအင်အားရကျွန်တော်အများကြီးတားတယ်ဘေးဘောဆက်ရှင်မှာပဲတိတိကျွန်တော်အများကြီးတားတယ်ဆိုတော့အနေထားမျိုးဆိုတော့ EJ Tin မှာအားထားရတဲ့ကစားမားတွေကိုကျွန်တော်ရောင်းချထားပြီးတော့ပြင်လဲဖွဲ့စည်းပုံအနေထားဆိုတော့သူတို့ကလတင်ကတော့ကျွန်တော်ကလနေနေချင်းအားနေတယ်ဝင်ပဲလက်ရှိရူမားဆိုလေအတိုင်းပဲဆိုတော့အများကြီးအထင်သေးလို့မရတာမှန်ပြီပဲကျွန်တော်စီမီမှာဒီနှစ်သိန်းနဲ့ကတသိန်းနဲ့တွေးကြရဲဆိုလို့ရှိရင်လေ နောက်ထပ်အစဉ်ကိုကြက်ရောက်နိုင်မယ့်အနေထားဆိုတော့ဒါကတော့ဆမ်မြူရ်လန်စကကရေးထားတဲ့ယူနိုက်တက်ဟာပြီးခဲ့တဲ့နှစ်တွေကလိုမျိုးစီမီမာတွေပြုံးတဲ့ကလပ်တင်းဆိုတဲ့ပြောတဲ့အရာကိုဖယ်ရှားနိုင်မှုတွေဒီနှစ်မှာအခွင့်အရေးရှိတယ်ဒါကိုယူနိုက်တက်တင်လှုပ်ဆောင်နိုင်မလားဆိုပြီးတော့မေးခွန်းထုတ်လာတယ်ဆိုတော့ည ுக ရိုအနေနဲ့ဘယ်လိုထင်လဲကျွန်တော်တို့ကလပ်တင်းမှာကအားလုံးသိကြတဲ့အတိုင်းပဲပြီးခဲ့တဲ့နှစ်တွေကပြီးခဲ့တဲ့နှစ်ရဲ့ပြီးခဲ့တဲ့ပြီးခဲ့တဲ့နှစ်ရဲ့ဆိုတော့ဒီလိုမျိုးပြုတ်ထားတဲ့နေထားကိုကြည့်မယ်ဆိုရင်အမှန်တကယ်ရောကျွန်တော်တို့ဒီဂရန်နာတာကိုကျော်ဖြတ်ပြီးတော့စီမီမာဆိုလို့ချင်းနဲ့နောက်ထပ်အစဉ်ကိုကျော်ဖြတ်နိုင်မလားည ுக ရိုဘယ်လိုထင်လဲပေါ့ ဟုတ okay, so no ်ကဲ့ဆရာနောက်တစ်ခါဘာရှိလဲကြည်မယ်ဆိုလို့ရရင်နောက်တဲ့တစ်ခွခါတော့ကျွန်တော်တို့ကစားသမားကြီးပေါ့နော်ဒါလေဂျန်ကစားမဟောင်းပြတဲ့ဝင်းရူနီကလက်ရှိသူ့ရဲ့ဒါဒါဘီကောင်တီတင်းကိုအငှားတွားရောက်ကစားနေတဲ့ကျွန်တော်တို့ရဲ့လူငယ်ကစားမဖြစ်သူတီတာမန်ကီကိုပေါ့နော်ဒီတီတာမန်ကီကိုသူကနောက်တစ်နှစ်အငှားခေါ်ယူသွားဖို့အတွက်ဆန္ဒရှိနေတယ်သူပြီးတော့ပြောထားတယ်ဆက်ရှိနေပြပဲရှိသေးတဲ့ဒီကစားမကြီးကကျွန်တော်တို့ပြီးခဲ့တဲ့ဇန်နဝါရီကမှတင်းနေပြကျွန်တော်တို့လည်းဇန်နဝါရီလောက်ရှိသေးတယ်မာတီချီနေကြောင့်တက်ပြီးတော့စိတ်ဝင်စားခဲ့အောင်ဆိုတော့ကစားမဖြစ်သူကဒီပေါ့နော်ဒီဒါဘီကောင်တီတင်းကိုအငှားနဲ့တွားရောက် သူရဲ့စွမ်းဆောင်မှုတွေကိုသူရဲ့ဒီအလားအလာရှိပုံတွေကိုဝိန်းလူတွေကသဘောကျတယ်လို့ပြောထားတယ်။သဘောကျနေကြတာကြောင့်သူကိုယ်တိုင်ကလည်းဂျီတာမန်ဂီကိုယူနိုက်တက်တင်းတွေဆီလက်ညှိနှိုင်းပြီးတော့နောက်ထပ်တစ်နှစ်စာမကိုကစားဖို့အတွက်ပွဲကစားခြင်းတွေလေးပြိုင်မဲ့စာမကိုလည်းအများကြီးတင်ပြသွားမယ်။ဒါ비တင်းမှာပုံမှန်ပွဲထွက်ခွင့်နဲ့ဒါကစားလိုຢာရင်ねစာမရဲ့အီသေးကတူယူနိုက်တက်ရဲ့အနာဂတ်တွေမြင့်တင်ပြေးသွားခြင်းတွေဆိုပြီးတော့ပြောထားတာကြောင့်ယူနိုက်တက်ဟာလည်းကျွန်တော်တို့ဒီလာမယ့်ຫນွေပြောင်းຫນွေရက်ဒီမတိုင်းခင်မှာတဲ့ဒီစာမကိုနောက်ထပ်တစ်နှစ် အပေါ်တော့တာဘီကောင်တီတိတ်မှာအငှားချသွားမှလာဆိုတာတို့တွေဒါလက်ရှိမှာညိနှိုင်းဆောင်ရုံးမှုတွေနဲ့ဆွေးနွေးမှုတွေပြုလုပ်နေကြပါတယ်။ရူနီကတော့ရှင်းနေပြာသူကတော့ဒီကစားမကိုတနည်းထပ်ပြီးတော့လိုချင်တယ်။ကဲလက်အင်းတဲ့လူညိနှိုင်းသွားမယ်ဒီကစားမရဲ့တာတဲလန်တွေကိုသူယုံကြည်တယ်သူပါးဒီကစားမလက်ပါးလှုပ်ပေးနိုင်မလို့ဆိုတာသူစောင့်ကြည့်နေတယ်ဆိုပြီးတော့ပြောထားတယ်ဆိုတော့7 session ရွယ်ပဲရှိသေးတယ်ပြ။ယူ session နဲ့193ကိုပြန်ပြီးတော့မသွားစေချင်တော့ဘူးကလပ်တင်းကြီးတွေအတုံးဝင်နေကြနေတယ်ဆိုလို့ရှိရင်ကျွန်တော်တို့က ပုံမှန်ပွဲအတွက်ခွင့်ရရှိမယ်သူတို့အခွင့်အရေးတွေရရှိမယ်ကလက်တင်ကိုကျွန်တော်အငှားချဖို့လိုတယ်ဆိုတော့ရွန်နီကလည်းကျွန်တော်တို့ကလက်တင်ရဲ့ဂျင်းနေရှိတဲ့ကစားမကြီးပဲဆိုတော့သူကတော့ဒီကစားမကိုအပြေးဝတ်လှုပ်ပြီးနိုင်နိုင်မယ်သူတက်နိုင်တယ်တော့ကျွန်တော်ကတော့မျှော်လင့်နေတယ်ဆိုတော့ကစားမကိုတိုင်ကလည်းသူပွဲအတွက်ခွင့်နဲ့တင်ယူဖို့အတွက်ဒါပြီမှာပဲဆက်လက်ရှိနေတယ်လို့ထင်တယ်ဆိုတော့ညီကလူအနေနဲ့ဘလို့ထင်လဲဒီဒါမန်ကင်းနေတဲ့ကလက်တင်မှာပြန်လာတင်တော့ဒါမဟုတ်ဒါပြီကောင်တီမှာရွန်နီရဲ့လက်အောက်အမန်နေခဲ့ပဲသူဘယ်လောက်ထိလှုပ်ပြနိုင်မလဲဆိုတာတွေကိုပြသတာ အာဆင်နယ်လာဆိုရဲအကြောင်းလေးဒီကိုည ுக ရိုးကွန်မန်လေးဒီမှာဝင်ရောက်မှတ်ချက်ပြီးသွားကြပါဆိုတော့နောက်ထပ်အကူကိုကြည့်ရမယ်ဆိုလို့ရှိရင်လက်ရှိမှာကျွန်တော်တို့ရဲ့ကစားမဟောင်းပြည်သူအဝင်ဟာဂရေ့ဗ်ကလက်ရှိယူရိုပါလိမှာဆိုလို့ရှိရင်ဘောနောဒီအခုလက်ရှိမဲခွဲဝဲဒီဘီခာမဘိုဆွဲနိုင်ရရှိတဲ့ကလဒင်း၃င်းကိုသူကဖေဗရစ်ဖြစ်ရွေးချယ်ပြီးသွားတယ်အားလုံးရှင်းပါလေဒီထဲမှာအာဆင်နယ်ပါမယ်ရူမာပါနေမန်ချက်စတာယူနိုက်တက်ပါမယ်ဒီကလဒင်း၃င်းဟာလက်ရှိ၂၀၁၉-၂၀၂၁ခုနှစ်ယူရိုပါလိပြိုင်ပွဲကြီးကို အားပလတ်စကူပြိနိုင်မဲ့အကောင်ဆုံးသောစိတ်ကြိုက်တုံဒီဆိုပြီးတော့ပြောထားတယ်။လက်ရှိသူတို့ဒီရှင်းပြနိုင်ရတဲ့လက်ရှိသူတို့ဒီရှင်းပြနိုင်ရတဲ့အနေထားတွေပေါ့နော်အနေထားတွေကိုကြည့်ပြီးတော့ဘယ်ကလက်တင်းနဲ့ဘလောက်ထိကြွားချားရဲဆိုတဲ့အချက်တွေကိုကြည့်ပြီးတော့ဟာဝရီကလည်းပြောထားတာပေါ့နော်ဒီပေါ်ဒီပေါ့နော်ဒီအကောင်ဆုံးမျောလင့်ချက်ရှိတဲ့တုံဒီကတော့အာဆင်နယ်ရူမာနဲ့ယူနိုက်တက်ပဲ။ဘာလို့လဲဆိုတော့အသင်းလိုက်ဖွယ်စည်းမှုလည်းကောင်းပါတယ်။မမထန်တယ်လည်းကစားနေတယ်ပြလို့ရှိရင်ပေါ့နော်ကွန်စစ်တန်ဖြစ်ဖြစ်ရှင်းပြကစားနေတဲ့ကလက်တင်းနေဖြစ်တဲ့ယူရိုပါလိမှာအခုလက်ရှိသူတို့ရှင်းပြရမယ့်ကလက်တင်းတွေက ကျွန်တော်တို့အတွက်ဆိုလို့ရှင်တော့နောက်ထပ်စင်ကိုလွယ်လွယ်ကူကူတက်ရောက်နိုင်ဖို့အတွက်အင်အားနေတဲ့ဗောနောကလပ်အသင်းတွေကနောက်ထပ်လွယ်လွယ်ကူကူတက်ရောက်နိုင်မယ့်ကလပ်အသင်းတွေဖြစ်တယ်ဗောနော။ဒါကြောင့်ဒီလိုယူနိုက်တက်အသင်းဟာနောက်ထပ်စင်ကိုတက်ရောက်နိုင်ဖို့အတွက်အလားအလာများရှိသလိုဘိုးဆွဲဖို့ဆိုလို့ရှင်တော့အာဆင်နယ်ရူမားယူနိုက်တက်ဒီ၃တင်းကစိတ်ကြိုက်ဖြစ်နေတယ်ဆိုတော့သူကတော့ပြောထားတယ်။အဲ့တော့ကျွန်တော်တို့ဟာကရီရဲ့ဒီလိုမျိုးပြောဒီ BD Sport ကိုပြောပြီးမှကျွန်တော်တို့ဒီဗောနောကျွန်တော်တို့ဟိုတနေ့ကဗီဒီယိုနဲ့ကျွန်တော်ပြောပြီးသွားပြီဒါတော့နောက်တစ်ခုသား update ဗောဒါပါလဲဆိုတော့အာ these are the old dogon so first, we years, the website ကနေပြီးတော့သူကဒီဖော်ပြထားကြတာကကုလဂျီ2010 2018ခုနှစ်တည်းကယူရိုပါလိမှာပူဆွေးနေမှုတွေဂျီဗန်စားပြီးတော့အလီပြေးထားတဲ့မှာထိတ်ဆုံးကပါဝင်နေတဲ့ယူနိုက်တက်နဲ့ချန်တဲ့ကလိုင်တင်တွေဘယ်လောက်ထိပုံဒီနေရှိကြလဲဘယ်လောက်ထိရှိကြလဲဆိုတဲ့အကြောင်းလေးကိုကျွန်တော်တင်ဆက်ပြပါပါဆိုတော့ယူနိုက်တက်က1940လေးနဲ့ကျွန်တော်တို့ကထိတ်ဆုံးမှာရက်တည်နေပြီးတော့ယူရိုပါလိမှာပူဆွေးမှုတွေဘာလို့ဒီပေါ်ထိတ်ဆုံးမှာရက်တည်နေတယ်အာဆင်နယ်ကတော့94လေး24ဒီဂျဲက64လေးရူမာက104လေး ဗီလာရီယဲက၈၄ဒလီဂရန်နာရာကတော့အားလုံးတိတည်းတား20လေးဒလီပြီးလို့ရှိရင်စလာဗီးယားဘရက်က30လေးဒလီစပါးပြီးလို့ရှိရင်စပါးကိုဖြုတ်လိုက်တဲ့ဒိုင်နိုဇာဂရက်က95လေးဒလီဆိုတော့ကျနော်တို့ယူနိုက်တက်တင်ကတော့ထိတ်ဆုံးမှာတော့ကုလိပ်စီမှာဘူဂီတန်နီရဲ့အလေးပြမှုမှအားတာနေုံးမယ်အမန်ကလေးရောကျွန်တော်တို့ဒီဒါသူတို့သူတို့ဒီလှုပ်ထားတဲ့အတိုင်းအမန်ကလေးကျွန်တော်တို့ဒီဘိုးဆွဲနိုင်မလားညီကူတို့နေနေဘယ်လိုထင်လဲကျွန်တော်တို့ရဲ့အဓိကပြိုင်ပွဲဖြစ်တဲ့အာဆင်နယ်နောက်ထပ်တယောက်ဖြစ်တဲ့ရူမာ ဒါပြလို့ရှိရင်အကြက်ဒီလိုမျိုးကလတ်တင်တွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကလတ်တင်တွေနဲ့အန်ဒီရရရှိနိုင်သေးတယ်တိုးတော်လည်းပဲအမှန်တကယ်ကျွန်တော်တို့ကျော်ဖြတ်နိုင်ပါမလားလက်ရှိရင်ချံပြနေရတဲ့အနေထားတွေ裡面မှာအရှင်းနေ့ကတော့အင်တာမီလန်ကိုပါလို့ရှိတယ်ဗျာဒါပေမဲ့ကျွန်တော်တို့ကစီပီလာတော့မှကျော်ခဲ့ဘူးဆိုတော့ကရစ်ကြီးဒီနေ့မှာကျွန်တော်တို့ဘယ်လိုဒီဆွမ်းဆောင်နိုင်မလဲညီကလို့အမြင်ပါဆိုလို့ရှိရင်ရော်ဂျူရိုဘာလိမှာကျွန်တော်တို့ဘယ်စင်းတီရောက်အောင်ဆွမ်းဆောင်နိုင်မလဲအိုရီဂနာသုချာကရော်ဘယ်စင်းတီရောက်ဆွမ်းဆောင်နိုင်မလဲဒါအပြင်တနီဂနီဒီမှာရှင်ပြန်ကစားမယ့်ဒါအဖီဘလာမှာဆိုလို့ရှိရင်ရော်လက်စတာနဲ့တွေ့နေတယ် latest exam မှာတော့ပြည်ရဲ့ Rashford company marshal ကိုမပါဝင်နိုင်တဲ့အနေအထားတွေမှာကျွန်တော်တို့လည်းတင်ဘလောက်ထိစွမ်းဆောင်နိုင်မလဲပရီးမီးယားလိမှာလည်းကျွန်တော်တို့ကဒါပေါ့နော်ချင်မြိုင်ကစားဖို့ရှိနေသေးတယ်ဆိုပြီးမဲ့ Leicester ကလည်းပရီးမီးယားလိမှာဆိုလို့ချင်းအဆင့်ရောက်ကြမှတော့အောင်လို့ထိနေရတယ်ဒါပြင် Man City နဲ့ဆိုတဲ့အခါမှာသူက Manchester နှစ်သင်းနဲ့ထိတဲ့အတွရမယ်အနေအထားမျိုးဒီမှာသူဘလောက်ပြီးစင်လာနိုင်လဲညီပလူရဲ့အမြင်လေးတွေကို comment လေးတွေမှာဝင်ရောက်မဲ့ချက်ပြသွားကြပါတနည်းနည်းကြီးတွေမှာကျွန်တော်တို့ဘလောက်ထိကြော်ပြနိုင်မလဲ Leicester ကိုဂျီရိုပါလိမ့်မှာကျွန်တော်တို့ပဲစဉ်းစားရအောင်စွမ်းဆောင်နိုင်မလဲဆိုတဲ့အကြောင်းလေးကို comment တွေမှာဝင်ရောက်မှတ်ချက်ပြသွားဖို့တောင်းဆိုပါရစေဆိုတော့ ဂျ children, ေဂျ light, ူအာ well, းပေးကြတဲ့ညီအစ်ကိုများအားလုံးကိုဂျေဂျူဒီမှာလည်းဓာရီကတော့ဒီနေ့မှရရှိထားကြတဲ့ United နဲ့ပတ်သက်တဲ့သတင်းတွေကိုစလာဘစူးစီးတင်ဆက်ပေးကြတာပါညီအစ်ကိုတို့အဘော်တို့တော်တော်ပေတော့တာပေလာကြယူဆကြပါလားရှိမှကျွန်တော်နိုင်ငံတွင်းမှာအနေရရှိတဲ့အနေထားတဲ့အပြင်ထွက်ရင်အနေရရှိတဲ့နေထားတဲ့အာစစ်သားနယ်ရေးကြတယ်ဗျတွေးကြရလျှောက်ဖန်းနေကြတဲ့အခြေအနေတွေဆိုတော့အဖမ်းမခံဘဲအေးကြီးတဲ့ဆိုတော့အငယ်ဆနာပြသွားတဲ့ညီကိုတွေလည်းဒါအသက်အနေရွှေရင်ရရဆိုပေမဲ့အားဖျားကြည့်အောင်ဆောင်းဆောင်ပါပါဆိုတော့ညီအစ်ကိုတို့အနေနဲ့လည်းအနေအကင်းဆုံးဖြစ်အောင်ကြိုးပွားတွေ့ကျွန်တော်တို့ဆွရောပေးပါတယ် ကြော်ပါပဲပြည့်ပြည့်ကြည့်စုအားပေးကြတဲ့ညီအစ်ကိုများအားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့တွေမှာဆက်လက်တွေ့နေဖို့မျှော်လင့်ပါတယ်ဗျအားလုံးကိုကျေးဇူးပါ